အားလုံးပဲမင်္ဂလာပါ။ Galaxy Ordinary ဘောကျူးချက်တွေကနေပြီးကြိုဆိုပါရစေ။ဒီနေ့မှာတော့ Science Sam မှာ Channel ကိုရေးသားထားတဲ့ဘဝဆော်တဲ့ဝါထုတ်တူလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဗီဒီယိုလေးကိုမစတဲ့ကဲမှာကျွန်တော်တို့ရဲ့ Galaxy Ordinary ဘောကျူးချက်တွေကို Subscribe လုပ်ထားပေးဖို့တောင်းဆိုပါရစေနော်။ Okay, ဒါဆိုရင်တော့ဗီဒီယိုလေးကိုစားလိုက်ကြရအောင်။မအဲပိုတီရုံးအပြန်အောင်ရှင်းရှင်းလွဲကိုစပွဲပေါ်တော်ပြေးတယ်လိုက်ဤ။ကတဲ့ဖက်တော့အမြတ်သွားကပြိလဲလိုက်ရင်ရှဲရွေရှဲရင်ကိုဤ။မားရဲ့ပုံကိုတန်တီပိုရဲကျေလာတော့အကမိဖို့ထင်းမှာမမနဲ့ညီမလေးတီသူ့စီတော့အပြေအလွှာပြေးလာကြ၏ပို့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 ဘာဖြစ်တာလဲမားရဲ့ပုံတီရှဲရွေရှဲရွေတောင်ကုန်နေပြန်၏ပို့ပို့ရဲ့ဘာဖြစ်တာလဲတိုက်ရှက်စရာကောင်းတာပဲဟမ်ရေပားနေရာစလုံးတီရဲထဲမှာဆိုးသွားတီသူတော့တီသူတော့တွင်နေသူတော့တော်တော်သွားကြ၏ပေါ်ပေါ်내ကိုကားတယ်လို့လာရင်မမတီသူအစုံအိမ်ဆုံးအကြောင်းကိုကောင်းရင်းမေးလိုက်ဤမှန်ဤသူဒီအဲထဲမှာအစင်နေသူဖြစ်ပြီးအဖြစ်ထွက်ကအလောင်းလုံးနေရာရှာတော့ညီမလေးအထွဲ့အစင်ဆိုးရင်လေမမဖို့ကိုစားပေးခိုင်ရလို့လာရင်ညီမလေးကလည်းသူကြောက်တဲ့ဆန်စာခဏခဏပေးခိုင်ရရင်သူ့လိုများပူပေါ်ဖြစ်လာရင်ရှက်ဖီတို့များငိုလေသလားပေါ်ရီများရှောင်းမိနေကြတာလေဒါဖြင့်ဘာဖြစ်လို့လဲလူများတိလာရှော်လဲလို့တင်ကြီးစေးဖြတ်အကူလမ်းမကြီးလေခေါင်မှာမောက်လျက်လေတော့တိလာတိုက်ရှဲစရာကောင်းတာပဲမားရဲ့ပေါ်တီជីជူပါအောင်ကိုပြန်ဤအဲဟုတ်ပါရဲ့အကုန်မှပဲချင်းမိရဲ့လူချင်းမှာလဲရွှတ်တင်ချင်းပဲညီမလေးတွားလူချင်းတိုက်တဲ့တွေကိုယူလိုက်တိုက်ပါပေါ်ပေါ်ရဲ့မမကဘာများဖြစ်တာလဲလို့တော့ပါတဲ့ရဲ့တိုက်ချင်းစရာကောင်းတာပဲမမရဲ့မျက်နှာမှာလည်းရွှတ်တင်ပေးကုန်တာပဲလက်ကိုက်ပေါ်ကနေတော့ပြက်လိုက်လို့လူတွေကပြိုကျလာတာပဲပေါ်ဖို့ကတိတ်တိတ်လင်းမလားယောက်ျားကြီးတွေကကိုလုံးကြီးတွေနဲ့ဝိုင်းတိုက်တော့ဘယ်ဟာတားနိုင်မလဲလဲတာပေါ့မအေးပေါ်တီအငုံနေနဲ့ရသွားရဲ့စကားကိုကားကောင်းဆဲပြုတ်ပြန်ရင်ဖယားမလို့ပေါ်ဟဲကားလောင်နေများဆိုရင်တင်းမှာအဲ့ပေါ့အဲ့ဒီကားတွေကတအားမောင်းလာတာကိုရှောင်လိုက်တာဖြစ်တာပေါ့ကဲလုံရှင်လေးလိုက်ဦးပို့ပို့ဒီလုံရှင်လေးရပေမဲ့စိတ်ထဲမှာတော့မခံမရနိုင်တယ်လို့လို့ဒေါသဖြစ်တယ်လို့လို့နဲ့ဆွစိတ်မြေမြေကြီးဖြစ်ကပြန်ရဲဝမ်းနေလာ၏တိုက်ကိုစိမ်းရွံ့လာပါတယ်တနေ့တနေ့ရုံသွားရုံပြန်တည်တင်ကြီးစိတ်ဖြတ်ကူရတာနဲ့ကားတိုက်ပြီးတင်းမှာပဲပို့ပို့စကားကြောင့်မမနဲ့ညီမလေးဒီကြောင်ရင်ငင်းနေကြ၏ပို့ပို့ဒီအမနဲ့ညီမမျက်နှာကိုလှန့်ကျင်၍စိတ်မကောင်းဖြစ်မိပြန်၏သူကရှာကြည့်ရသူမဟုတ်ပါလားရှာကြည့်ရသူကရကုတ်လိုညင်းလိုက်လျက်သူတို့များနေရရှာမည်မဟုတ်ပါသူသည်ညင်းမိသည့်အတွက်နောက်သာရသွားပြန်၏ပေါ်ပေါ်ဝမ်းမနေတော့ပါဘူးကြီးရှုပ်တော့မယ်နော်ကဲသွားကြတော့ညီမနေရာစလုံးသည်ခတ်တက်တိတ်ပင်မိဖို့ကြောင့်ထဲတော့ထွက်သွားကြ၏ရကုတ်လိုအေးအေးတက်တက်ငင်ငင်လေးတွေနေတလွှတ်ရဲ့အမှန်တော့ပေါ်ပေါ်ကသူတို့နေရာကိုပို့ရဲတနာရပါ၏ရှိရပါ၏ဟောင်းမဟောင်းဟောင်းမအေးပေါ်ကမှဒိုဒိုတောက်တောက်ပြောလိုက်ဆိုလိုက်ရှိအမမုံမုံနဲ့ညီမရွှေရွှေကမှမပြောတတ်စိုက်အခါမတည့်၍ပူပေါ်ကအဝိုက်စုနေရလေသူတို့နဲ့ရောက်သည်တလုံးတပါမရမှပြန်ရဲမပြောတတ်ပင်ယခုအခါလဲပူပေါ်ကဝမ်းနေ၏အလွန်ရှိ၏ဒါပေမဲ့သူကရှင်းရင်ကိုလျင်သူတို့နဲ့ရောက်နေတတ်မည်မဟုတ်ပူပေါ်သည်သူတို့ရှိတွင်စိုက်ထိတ်ထားရ၏သူတို့ထွက်တာမှကတဲ့ပေါ်ပြန်လည်၍ဝမ်းနေလာ၏ယုံကအလွန်ဝေလန့်လာ၏ဟာတာဝတီအဝိုင်းကြီးအထိစီးရ၏သူနေသည်မှာရခုံအရှိပိုင်းဖြစ်၏ကားနတာပြောင်းစီးမှယုံကိုရောက်၏ယနေ့ညနေမှာကြိုက်ကြိုက်တိုးနေသောတန်ကြီးစေးတွင်မိုးကရွာလိုက်၍လူတွေမှရွာစိတ်တို့ကပယုံတုံးကတိုးဝေပြေလွှားနေကြသည်ပေါ်ပေါ်သည်ယုံဆက်တိုင်းအေးတန်ကြီးစေးကိုဖြတ်ကူရသည်ကိုအလွန်ကြောက်၏တို့တော့နေတိုင်းပင်ဖြတ်ကူရပေ၏သည်ယနေ့မှအပြင်းမောင်းလာသောကားတစ်စီးကိုကြားလန်အားနှင့်အရှောင်လိုက်တွင်ရာချကြီးတရာကပူပူအားပြိုက်တိုက်လိုက်ရာပူပူသည်မြေတံမှောက်လျက်လေတို့သည်ပူပူကတေးသေးပိုင်ပိုင်လေးဖြစ်၏လူတွေကဝင်ကြည့်ကြလေတို့သည်အမှန်တော့ပူပူသည်လေကျသွားသည်ကတည်းကဟိုင်ဝင်းကိုရှင်၏ဒါပေမဲ့မငိုရင်
မျက်နှာတွေကချက်တွေကိုမြင်မြတော့ရ၏ပေမိုင်းမပူရှင်မှလည်းသူ့ကိုလာမတူသူသည်ကမန်းကစံထား၍ဗဇန်တောင်ဖက်ကားဆိုင်သောအမြန်ရှောင်းရင်ငုံလိုက်သည်ဖြစ်ရှင်အပြော်လဲတရာလမ်းမှာရှောင်းငုံရဲလည်းမတူပင်ဘတ်စကားပေါ်မှလည်းငုံရင်မတက်ရင်ထစ်မှာဆက်ဆက်ခုံရဲရှက်ရှင်ဝန်နေရှင်းများနဲ့ပြေးတိတ်နေလိုတို့သည်ထို့ကြောင့်အံ့ရောင်းလျင်ရောက်ရောက်ရှင်းရှုံရှုံရှောင်းငုံလိုက်လေတို့သည်အမေတို့များမင်းရဲ့ပေါ်စီပေါ်ကားလေးတစ်စင်းလားထားခဲ့ဖို့ကောင်းပါတယ်။ဟူ၍သူသည်စိတ်ထဲမှအပြည့်တင်မိ၏။ကာကန်၏အကြောင်းတရားတို့ကိုဘလုံးမှမဖန်တီးနိုင်သောကွယ်လန်သူမိခင်ကိုအပြည့်တင်မိ၏။ဒါမှမဟုတ်လဲကားစင်းနေတဲ့ရာထူလာရအောင်ဘီရလောက်တော့ပညာသင်ခဲ့ဖို့ကောင်းပါတယ်။မားရဲ့ပေါ်သည်အမေကိုအပြည့်တင်မိရင်တနာတော်မိပြသည်ရခင်လိုမျက်ရည်များသည်ဒလောမကြလာတော့ဘဲဆိုင်းရည်မျက်လုံးတွေမှကြလာသည်မိမသားတွေရှည်ဖြစ်၏အမေကားလည်းမရှိအဖေကားလည်းမရှိပိုပိုသည်ဆက်မတွေ့တော့ဘဲရေချိုးရပြင်လိုက်လေတို့၏နောက်တနေ့ရုံတဲချိန်တွင်လည်းသူ့ဆိုင်များသည်မရွှင်လန်းသေးပင်လူအိတ်ကိုရှိကဗတ်စကားစည်းလာပေမဲ့ဆိုင်ကဝမ်းနေနေတော့ပန်းဖြစ်၏ငါကောကဆင်းရဲလန်းပါတယ်ဆိုတော့အတွေ့မှာယင်းထင်းမှမပြောင်းသေးပင်အစိုင်ဘတ်စကားပေါ်ပြောင်းရင်လဲသူ့အတွင်းမှာမပြောင်းသေးပေလမ်းမတော်မှတ်တိုင်တွင်ကားခဏရလိုက်၏ဆေးပြားတဲ့ဆေးပြားတဲ့တားဖြစ်သူကအဖေကိုထောင်းနေကောက်လို့အဖေခမောက်ပွေးရှိပြီတရားတဲ့ဆေးပြားတဲ့ဆေးပြားတဲ့မအေးပေါ်ရဲ့အတွေ့အကြုံရတတ်သွား၏ဆေးပြားတဲ့ဆိုတော့အတန်ဟောလိုက်ကြ၏ရှာရချက်အကြောင်းမှာအတန်လေးသည်နှွေးရဲ့တနာစရာကောင်း၏ဟိုက်ရဲ့အော်လိုက်သည့်အခါတွင်လဲအဖေခမောက်ဆိုသည့်နေရာတွင်မြဝဆွေရဲ့အော်လိုက်ပုံမှာကရုဏာယတာပေါ်လင်လာ၏အသာပိုင်ရှင်ကိုတွေ့သောအခါမအေးပုတ်သည်အံ့ဩမိပြန်၏တရက်စာရသူအသာရှင်သည်စင်လိုက်ကြွကြွမြပန်ရှိသည်၏ရှစ်ထောက်တူတူနှင့်အသာညွညွမေးမေးလေးဖြစ်၏ဆေးပြားတဲ့ဆေးပြားတဲ့ရောသဘောဝင်စီလို့တကြီးဖက်ခါရချက်တတဲ့ဘတ်စကားတာထွက်တာသည်သူငယ်လေး၏ရုံနှင့်အတန်သည်မအေးပုတ်နှင့်ကရဲပါလာသည်ပညာမတတ်တော်လောင်းငွေရစင်ကပဲအတန်ကိုပိုင်၍တဖက်သားစိတ်ကိုစိုက်တီးခံရလုံးလိုက်တော့သူငယ်လေးသည်စာပေသာတက်ပါလျင်သူ့ကလောင်နဲ့တို့လေးကောင်ဂီတနဲ့တို့လေးကောင်တဖက်လူရဲ့နှလုံးသားကိုလှောက်ရှာနိုင်ပြီဖြစ်၏ဒီသူငယ်လေးတော့စံတရမှာမဟုတ်ဘူးမအေးပိုသည်သူငယ်လေးဘွားကိုပိုရဲတွေးလာသည်သူငယ်လေးသည်တည်းစားရောင်ရဲ့လျက်စားရောင်ရဲ့နဲ့ပဲဘွားတာတရှာသွားရပေတော့မီပေါ်ပေါ်ရဲ့တနာချက်သည်သူငယ်လေးအဖော်ညွှတ်သွားလေ၏ငါတို့တော့သူကမှစေတားမအောင်ရှာပါဘူးသူအတွေ့ကိုတွေးမိပြန်၏ရုံးချိန်တွင်လည်းစေပြားတဲ့စေပြားတဲ့တော့ကအဖေကိုတတ်လို့အဖေကမှပွေရှင်းပြီးတည်သွားချတဲ့တဲ့ထို့သောအတန်တာငါထဲမှာကြားနေလေ၏ရုံးဆဲချိန်တွင်မူထို့သူငယ်လေးကိုလမ်းမတော်မှတ်တိုင်တွင်မတွေ့ရပေတင်ကြီးစေပြားကူချိန်တွင်လည်းမတွေ့ရပေပရိဇာဘက်ပလက်ဖောင်ပေါ်ရောက်ရောက်ချင်းသူသည်အသာတကူကိုကြားရပြန်၏အနီရောင်လေးပွေပြောင်းတဲ့စိတ်စိတ်တိုင်းမှာရှိလေရဲ့စိတ်တိုင်းမှာရှိလေရဲ့အသာရှင်သည်တည်းစားရောင်းတမားလေးထက်အထက်ကြီးစင်ကားလိုက်ကြောကြောလူပြောပါလဲလောက်ရှိလေပြီမအေးပေါ်သည်ရရွေသူငယ်လေးကိုစစ်စစ်ကြည့်သူ့အသာသည်လည်းအနီရောင်လေးလင်းဆိုသောနေရာတွင်ဆွေးငယ်ပုံမှာပြုတ်ပြောင်းလာ၏သူတကူလုံးတွင်ဘောင်းဖီအနဲ့ကွမ်းကျင်အနဲ့ကိုဝါဆင်ထားသည်မျက်နှာတွင်မျက်နှာရှည်ဖွေးနေအောင်လို့ရဲ့မျက်ခုံးမွေးကိုထဲထဲစစ်ထားသည်ရခင်ကဤနေရာတွင်သူ့လိုပဲဆေးရောက်သူလူခကြက်ကြက်ကြီးတွေကိုသာတွေ့ရသည်ယခုသူရောက်နေ၏သူမျက်နှာသည်ဆေးရောက်ရအတွက်လူကြီးတွေအိုတလောတာအိုနေရပေမဲ့သူသည်ကုံရဲ့ကုံရဲ့အို၏အမှန်လေယခုလိုအိုပါမှသူဆေးရောက်ရမည်ဖြစ်ပါသည်စီရရမှာထမင်းစားရမည်ဝမ်တကားဆိုဒီမှာရှက်ပင်မဲ့လေအိုရပင်မည်အပြုတ်ပန်းလေးတွေမှာသူနာလာရင်သူခမပိုရှက်မှာပဲဟူ၍ပူပူတီတွင်းမိပြန်၏တကားတကားအိုယုံသားမဟုတ်ဆေးထောက်ကလေးကိုလက်တစ်ဖက်မှာမြောက်၍ခြေထောက်တစ်ဖက်ကိုကြွားကာကမလောလောဟန်လောက်ရပြန်၏မျက်နှာကမူစိတ်ဝင်စားကြအမှုရာကိုလုံးလုံးမပြပေစိတ်မို့စရာကြီးပါလားတလလုံးအံရသည့်အထိမအေးပေါ်နာထဲတွင်စ
ေပြားတဲ့ဆေပြားတဲ့အဖေခမရတရားရှာတဲ့အနီယောင်လေးပွဲပြောက်တဲ့စိတ်စိန်တိတ်မှရှိလေရဲ့ရှိလေရဲ့အပြရဲ့ပြိဿပြတောင်းညာအယပေါ်တွင်လေထောတန်တွေသာကြားနေရ၏မျိုးလုံးထဲတွင်လေထောတငယ်လေးနေရာရောက်တာပေါ်လာ၏သူတော်နေရာသည်စာတန်ကြားဖူးကြမည်မဟုတ်ပေညာအပြားရှင်တွင်လေသူ့လိုနွေးနွေးထွေးထွေးအိုက်ကြရပါမည်လောသမန်းဆန်တဲ့ချက်ထားမည်သူရှိပါမလားထိုစိနဲ့တည်င်းစာသည်လေတနေ့လုံးဘလောက်ဖို့ရောင်းရွေသူတို့အတွက်ဘလောက်ကြမလဲဝိတက်ဝိဆရာတို့သည်မအေဘောအားလွမ်းကြကုန်၏ယခုအခါတွင်မအေဘောသည်ငါကိုကဆင်းရဲလွမ်းပါတယ်ဟုသောအတွေ့ကိုလုံးလုံးသတိမရပေနောက်နေ့နာနဲ့ရုတ်တက်ဆိုင်တွင်ပူပူသည်ဖြက်ဖြက်လာလာရှိ၏လမ်းလျှောက်ပုံကလည်းရှည်ရှည်လာလာရှိ၏လမ်းအကူတွင်လည်းရှက်အားမရှိတော့ပေသူသည်လူရှမ်းသာတရားလို့ပဲအင်းစေ၍စိုက်ရှလိုက်ချရှိမှတ်ပေ၏ပေါ်ပေါ်သည်စိတ်ရှမ်းတာပေါ်ကောင်းပြီတတဲ့ဆန်နဲ့ဆေးရောင်းကသူသူငယ်လေးနှစ်ယောက်နဲ့စားလျင်သူ့အသည်မဲဝါကြသည်ရှမ်းမြေအင်းစေလာသည်မဟုတ်ပါလားဘဝခင်းနေอยู่ဝတ်ထုလေးကတော့ဒီလားပဲဖြစ်ပါ၏ဝတ်ထုလေးကအဆုံးထိနားထောင်ပေးခဲ့ကြတော့ကျေးဇူးအများကြီးတင်ပါတယ်။နောက်နောက်တွေမှာလည်းဝီဒီယိုဝတ်ထုလေးတွေကိုတက်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ YouTube Channel လေးကို Subscribe လုပ်ထားပေးဖို့တောင်းဆိုပါရနော်။ဗီဒီယိုလေးကိုကြည့်နေတဲ့တဲ့ဆိုတော့ရှိခဲ့ရင်တော့ like လေးပေးလို့ရပါတယ်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ Bye bye